အားလုံးသောခွန်နဲ့သားမီးအပေါင်းမင်္ဂလာပါကျွန်တော်ကျော်စိန်ဖန်ပဲဖြစ်ပါတယ်ဒီကနေ့ညတော့ကျွန်တော်မိတ်ဆွေတွေကိုအကျိုးရှိရာရှိကြောင်းဘာလုပ်ပြီးရင်ကောင်းမလဲဆိုပြီးတော့ကျွန်တော်စဉ်းစားတယ်အဲစဉ်းစားတဲ့အခါမှာလူတိုင်းလူတိုင်းမှာလုပ်ငန်းကိန်းကန်းကောင်းဖို့တနင်္ဂနွေကျိုးလုပ်ငန်းကိန်းကန်းနေရာထိုင်ခင်းအလုပ်အကိုင်းနဲ့ပတ်သက်ပြီးကံကောင်းဖို့နည်းလမ်းတွေရဲ့နောက်ပြီးတော့တနင်္လာနံဖြစ်တော့ငွေဝင်အောင်ချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးကံကောင်းစေဖို့အဲ့လိုဟာမျိုးနှစ်မျိုးကိုကျွန်တော်စဉ်းစားထားတယ်။အဲ့တော့စဉ်းစားထားတဲ့ပထမအဦးဆုံးကျွန်တော်စပြောပြီးမှာကတော့တနင်္ဂနွေသားသမီးတွေတနင်္ဂနွေသားသမီးကိုယ့်ရဲ့အသက်ကိုနော်ကိုယ့်ရဲ့အသက်ကိုရှင်းနဲ့စားလိုက်ပါမိမိရဲ့ရောက်စဲအသက်ကိုရှင်းနဲ့စားလိုက်ပါရှင်းနဲ့စားလို့တည်ကျွင်းနေဆိုကြပါစို့နော်ရှင်းနဲ့စားလို့တည်ကျွင်းပြီဆိုလို့ရှိရင်အဲ့လိုအချိန်ကမျိုးတည်းမှာဘာလုပ်ရမလဲဆိုလို့ရှိရင်ငွေကြေးနဲ့ပတ်သက်ပြီးလုပ်ငန်းကိန်းကန်းနဲ့ပတ်သက်ပြီးခက်ခဲတာပေါ့အဲ့ဒီနှစ်ကနော်တနင်္ဂနွေသားသမီးတွေအဲ့တော့မိမိရဲ့အသက်ကိုရှင်းနဲ့စားလို့တည်ကျွင်းပြီဆိုလို့ရှိရင်တော့အဲ့ဒါလုပ်ငန်းကိန်းကန်းနဲ့ပတ်သက်ပြီးခက်ခဲမဲ့ငွေကြေးနဲ့ပတ်သက်ပြီးခက်ခဲမဲ့မေတ္တာရည်ရည်နဲ့ပတ်သက်ပြီးအဲ့တော့မေတ္တာပြည့်စရာတွေကြုံမယ်လမ်းခွဲရတာတွေကြုံမယ်ချစ်ချင်းမေတ္တာနဲ့ပတ်သက်ပြီးကံမကောင်းတာတွေကြုံမယ်အမှုခင်းပြဿနာပေါင်းစုံဖြေရှင်းရတာမျိုးတွေကြုံတွေ့ရတတ်တယ်ပညာရေးတွေမှာလည်းလောကကံရတာတွေနေရထိုင်ရတာတွေဘာတစ်ခုမှအဆင်မပြေတာဖြစ်တတ်တယ်။အဲ့တော့အဲ့ဓာတွေထားတော့ဒါပေးတယ်ဟောတယ်အပိုင်းဖြစ်သွားပြီ။ကျွန်တော်အခုပြောပြမှာကယရေယာပိုင်း။အဲ့တော့ယရေယာပိုင်းဆိုတော့အရင်နဲ့မတူတော့ဘူး။အခုကနည်းနည်းလေးအဆင်မြင့်သွားပြီ။ဘလို့အဆင်မြင့်သွားလဲဆိုတော့ကျွန်တော်ဒီအောက်မှာဖြားတစ်ခုခံထားလို့အဲ့ဒါအဆင်မြင့်တယ်လို့ခေါ်တယ်နော်။ကဲအဲ့တော့တနင်္ဂနွေသားသမီးတွေဒီကာလအတွင်းမှာကံကောင်းဖို့နော်လုပ်ငန်းကိန်းကန်းတွေကံကောင်းဖို့နေရာထိုင်ခင်းနဲ့ပတ်သက်ပြီးကံကောင်းဖို့ယာရုယာကန်တွေကောင်းဖို့အလုပ်ကိန်းတွေနေရာထိုင်ခင်းတွေကံကောင်းဖို့ဟဲ့ဆိုလို့ရှင်ဘာလုပ်ရမလဲနော်အဲ့တော့သီလရှိတဲ့သူကိုမြေပဲလှူပေးလိုက်အဲ့ဒါဆိုလို့ရှင်လုပ်ငန်းကိန်းကန်းတွေနဲ့ပတ်သက်ပြီးကံကောင်းမယ်ဟုတ်ပြီနော်အဲ့တော့မြေပဲလှူပေးရမယ်နော်အဲ့တော့ငွေများများဝင်ဖို့ချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးကံကောင်းဖို့ဟဲ့ဆိုလို့ရှင်မိဘတဲ့ကြီးတဲ့လူအသက်အရွယ်မိဘတဲ့ကြီးတဲ့လူကိုရည်လှူတာလက်ဖက်ရည်တိုက်တာစသည်အားဖြင့်အဲ့လိုဟာမျိုးတွေလှူဒန်းပေးရတယ်ရည်နဲ့ပတ်သက်တာတွေလှူပေးမယ်လက်ဖက်ရည်နဲ့ပတ်သက်တာတွေလှူဒန်းပေးမယ်အဲ့ဘုဒ္ဓဘုနဲ့တမျိုးမျိုးလှူပေးလိုက်အဲ့ဒါဆိုလို့ရှိရင်ကို့အတွက်ငွေကြေးကံချစ်ချင်းမေတ္တာကံကောင်းသွားပါလိမ့်မယ်တဲ့ဗျာဒါကတည်ကျွင်းတော့နော်တည်ကျွင်းတော့တနင်္ဂနွေသားအသက်ကိုရှင်းနဲ့စားမယ်တည်ကျွင်းမယ်နော်ကဲနောက်ထပ်နှိကျွင်းသောနှိကျွင်းသောတနင်္ဂနွေသားသမီးများနှိကျွင်းတဲ့တနင်္ဂနွေသားသမီးများအဲ့တော့မိမိရဲ့အသက်ကိုရှင်းနဲ့စားလိုက်ပါစားလို့နှိကျွင်းပြီဆိုကြပါစို့တနင်္ဂနွေသားသမီးများပေါ့နော်နှစ်ကျွင်းပြီဆိုလို့ရှိရင်အဲ့ဒါတနင်္ဂနွေသားသမီးတွေကြာမကြီးညံ့မယ်လုံငန်းကိန်းကန်းတွေအဆင်မပြေဖြစ်မယ်နေရတာမပြောတာမျိုးတွေဖြစ်တတ်တယ်ပါဆဆအရသာမရှိဘူးကရင်ပြက်မယ်အတလူဟာမိုးတွေဖြစ်တတ်တယ်အိုးပြက်အိမ်ပြက်အတလူဟာမိုးတွေအပြောင်းလဲတစ်ခုခုကြုံတွေ့ရတတ်တယ်အတလူအချိန်ကမျိုးတွေမှာပေါ့နော်အဲ့တော့အဲ့ဓာတွေထားတော့ငွေကြီးနဲ့ပတ်သက်တဲ့ကိစ္စတွေမြန်မြန်ဆန်ဆန်ရဖို့ငွေကြီးနဲ့ပတ်သက်ပြီးမြန်မြန်ဆန်ဆန်ဝင်ဖို့အလုံးမရှိတဲ့လူနဲ့အလုံးရှိတဲ့လူနဲ့တော့ငွေဝင်ပုံဝင်နေကြီးခွာတာပေါ့အဲ့တော့ကျွန်တော်လူမျိုးအလုံးလုံးနေတဲ့ပုံမှန်လုပ်တယ်လူဆိုလို့ရှင်တော့ဒါတရက်ကို3သိန်းရနဲ့4သိန်းထိဝင်အောင်အဲရရရလုပ်မယ်ဟာ4သိန်းနဲ့တဲ့ကွာ10သိန်းလောက်ထိဝင်အောင်လုပ်မယ်ဆိုလို့ရှင်ဒါရတာပေါ့တပြားမှမဝင်တဲ့သူကတော့ဝင်ပေါင်းဝင်မဲ့ဟာတွေကြံဖန်ပြီးတော့ပေါ်လာတာမျိုးအဲ့လိုဟာမျိုးတွေဖြစ်တတ်တာပေါ့နော်အဲ့တော့လုပ်ငန်းကြီးရင်ကြီးလို့ဝင်ဝေကောင်းတာပေါ့အဲ့တော့ထင်းငေါ်ကြမ်းကြနေတဲ့ငွေကြီးတွေနဲ့ပတ်သက်ပြီးအဆင်ပြေတာပေါ့အဲ့ဒါလိုနှီးမျိုးပါပဲဒါကငွေကြေးနဲ့ပတ်သက်တဲ့ကိစ္စနောက်ပြီးတော့ချစ်ချင်းမြတ်တာနဲ့ပတ်သက်တဲ့ကိစ္စချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးကိုချစ်သူကကိုကိုစိန်ငါသွားတာမုံသွားတာအပြစ်မရှိအပြစ်ရှာပြီးတော့ခွဲထားတာတွေဝေးမဝေးဝေးအောင်လှုပ်ထားအဲ့ဒါလိုဟာမျိုးတွေစသည့်အားဖြင့်အဲ့ဒါလိုဟာမျိုးတွေကြုံပြီးဆိုလို့ရှင်မိမိအသက်ကိုရှင်းနဲ့စားလို့နှိကျွင်းတဲ့တနင်္ဂနွေသားသမီးများအဲ့ဒါဆိုလို့ရှင်ဘာလုပ်ရမလဲဆိုလို့ရှင်ခွေးကိုစိတ်သားနဲ့ပတ်သက်တာကျွေးပြီး
အဲ့တော့စိတ်သားဟင်းကျွေးလို့ရတယ်စိတ်သားကြောက်ကျွေးလို့ရတယ်အဲ့ဒါမှမရဘူးစိတ်သားငါတို့မြင်အောင်မမြင်ဘူးအဲ့တော့စိတ်သားနဲ့ပတ်သက်တာဒီဆရာလည်းကြီးကြီးကျယ်ကျယ်တွေပြောနေတယ်လို့တချို့ကလည်းထင်မှာပေါ့အဲ့တော့စိတ်သားမရတဲ့နေရာတွေမှာဘာလုပ်မလဲစီထမင်းအဲ့စီထမင်းကိုခွေးကိုကျွေးလိုက်စားလေးဖြူမယ်စီလေးဆမ်းမယ်ထမင်းလေးကိုပေါ့နော်စီလည်းအရင်မများနဲ့ပေါ့နော်ခွေးတော့ကြချောင်းဆိုးရင်ကျက်ပြီးတော့ဒါစီအများများများကျွေးတယ်ဆိုတဲ့အတွက်ခွေးမှာအပါလဲအသေးစီဖုံးတာတို့ဘာလို့ဖြစ်ပြီးတော့ခွေးကိုစေခံပို့နေအောင်မယ်နော်အဲ့ဒါမျိုးလည်းမဖြစ်အောင်စီလေးဆမ်းမယ်ထမင်းကိုနော်စားလေးဖြူမယ်အဲ့ဒါလမ်းဘေးခွေးမှာစားမှာနော်အိမ်ပေါ်မှာတင်ပြီးတော့မွေးထားတဲ့ခွေးကနန်းအောင်ကြည့်မှာမဟုတ်ဘူးအဲ့ကြောင့်သူ့ဘဝဒါတွေကဟိုဘလို့မှစားမှာမဟုတ်ဘူးပေါ့နော်အဲ့အဲ့တော့ကိုလုံမဲ့ရေရာကလည်းအစွမ်းထက်အောင်လုံရမယ်လीနော်အဲ့တော့တစ်ဖက်လူကတဖက်ခွေးရစားမစားဆိုတာလည်းနည်းနည်းပပအကဲခတ်အောင်เนาะအေးအဲ့ဒါအဲ့တိုင်းလုပ်လိုက်ပါအဲ့ဒါဆိုလို့ရှိရင်ဒါနှစ်ကျွင်းနဲ့တင်းငွေတာလမီများဒါကချစ်ချင်းမြတ်တာနဲ့ပတ်သက်တဲ့ကိစ္စငွေချင်းနဲ့ပတ်သက်တဲ့ကိစ္စနောက်တစ်ခုကနှစ်ကျွင်းနဲ့တင်းငွေတာလမီများလုပ်ငန်းကိန်းကနဲ့ပတ်သက်တာနေရာထိုင်ခင်းနဲ့ပတ်သက်တာယာတို့နဲ့ပတ်သက်တာအဲ့ဒါလိုဟာမျိုးနဲ့ပတ်သက်ပြီးကံကောင်းဖို့အောင်မြင်ဖို့ဆိုလို့ရှိရင်မဟိုတရောင်းစားဘူးရည်လူတာနောက်ပြီးတော့ရှင်လက်တော့ဘွားလူတာအဲနောက်ပြီးတော့ဝတ်သားပါတော့အစားအစာတမျိုးမျိုးကိုလက်ဆောင်ပေးတာအဲ့ဒါလိုဟာမျိုးလုပ်လိုက်အဲ့တော့သူ့ကိုလှူမယ်ဆိုလို့ရှင်သတောင်းစားကိုလှူမယ်ဆိုလို့ရှင်ရပလက်ရကောက်လဝအဲ့ဒါလိုဟာမျိုးနေနံနဲ့စတဲ့ဥစ္စာကိုသတောင်းစားကိုပေးလိုက်ရင်ဒီတင်းငွေနံနဲ့ပတ်သက်တဲ့ကိစ္စတွေကံကောင်းသွားမယ်အောင်မြင်သွားပါလိမ့်မယ်နော်ကဲဒီနေ့ညတော့တနင်္ဂနွေသားသမီးတွေအကြောင်းကိုပြောပြမယ်။နောက်နေ့ညမှာတော့တနင်္လာသားသမီးတွေအကြောင်းကိုပြောပြမယ်နော်။ကဲအဲ့တော့နောက်ထပ်ခက်သွက်သွက်ကလေးသွားလိုက်မယ်။သုံးကျွင်းနဲ့တနင်္ဂနွေသားသမီးဆိုကြပါစို့။နော်။အဲ့တော့သုံးကျွင်းနဲ့တနင်္ဂနွေသားသမီးလေးကျွင်းနဲ့တနင်္ဂနွေသားသမီးအဲ့ဒီနှစ်မျိုးကိုတွဲအထူးတူပဲ။သုံးကျွင်းနဲ့သူရောလေးကျွင်းနဲ့သူရောကိုယ့်ရဲ့အသက်ကိုတနင်္ဂနွေသားသမီးတွေကရှင်းနဲ့စားလိုက်မယ်။အဲ့ဒီရှင်းနဲ့စားလို့သုံးကျွင်းနဲ့လေးကျွင်းနဲ့ဆိုကြပါစို့နော်။အဲ့ဒါဆိုလို့ရှင်တော့ငွေကြေးနဲ့ပတ်သက်တဲ့ခါလေးဆုံရှုံမယ်ချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးဆုံရှုံမယ်အဲ့တော့ဘယ်ချိန်မှကံကောင်းပါလဲလို့တော့ထပ်ပြီးမမေးနဲ့နော်ကဲအဲ့တော့သုံးကျွင်းနဲ့တင်းငွေသားသမီးတွေကသူများကဲ့ရတာအပြစ်ပြောတာဝေဖန်တာတွေကြုံတွေ့ရမယ်သုံးကျွင်းတာရောလေးကျွင်းတာရောနော်အဲ့တော့မိမိရဲ့အသက်ကိုရှင်းနဲ့စားမယ်သုံးကျွင်းတာလေးကျွင်းတာနော်အဲ့တော့အဲ့လိုအချိန်ကမျိုးတွေမှာတင်းငွေနံဖြစ်သောလုပ်ငန်းကိန်းကနေပတ်သက်တာနေရာထိုင်ခင်းနဲ့ပတ်သက်တာຢາດູໂຕບູກိສະອັນໂຕອິງກိສະສາດີອາພິນອະອູໂວຕະນິງງະຫນွေນັ້ນກိສະດີນະປັດຕະບີປູປິນໂຕກາຈົ່ງໄດ້ຢາບີສູຈະບາຊຸອັນຫະສູລຸຊິນພະຍາມາທີ້ຫຼູເບອຈາບາຕາວິນນີ້ຫະບາລົ້ມມະເລຄູ່ຍແພຍາຈ້ອງແນ່ປັດຕະແດນຍາມາຕົ້ວບີນ້ວານູຕောက်ບີໂຕອະລຸຊິຫະສູຕອງອ້າຍຕາຍລົ້ມດາບໍ່ຫມົດລຸຊິນອ້າຍພະຍາຈ້ອງແນ່ນີ້ແດນຍາມາຕົ້ວບີທີ້ຊ້ອງບີໂຕອະລຸຊິຫະສູຕອງຫຍັງກັນກ້ອງຕົ້ວບາໄລດາກະတနင်္ဂနွေနေ့ဖြစ်သောလုပ်ငန်းကိန်းကနေပတ်သက်တာဥယျာဉ်နေရာထိုင်ခင်းနေပတ်သက်တာအကြီးကြီးတွေနေပတ်သက်တာအဲ့ဒါလိုဟာမျိုးတွေနေပတ်သက်ပြီးလို့ရှိရင်ကံကောင်းအောင်လုပ်တယ်နီးပါလေဗျာကဲနောက်ထပ်ချစ်ချင်းမြတ်တာနေပတ်သက်တဲ့ကိစ္စငွေကြီးနေပတ်သက်တဲ့ကိစ္စခြံကိစ္စကွန်ပျူတာကိစ္စကင်မရာကိစ္စစသည်အပြင်တရင်းလာနံဖြစ်သောကိစ္စတွေနေပတ်သက်ပြီးကံကောင်းခြင်းနေဆိုလို့ရှိရင်တော့အဲ့တနင်္ဂနွေသားသမီး၃ကျွင်း၄ကျွင်းနေအတူတူရပါလို့ရမယ်ဆိုလို့ရှိရင်သီလတမာတိရှိတဲ့လူကိုတစ်သီး၆မျိုးလှူပေးရတယ်အဲ့ဒါဆိုလို့ရှိရင်သူတို့အတွက်တော်တော်ထူးထူးခြားခြားကံကောင်းသွားပါလိမ့်မယ်နော်ကဲနောက်ထပ်ငါးကျွင်းနဲ့နော်ငါးကျွင်းနဲ့ငါးကျွင်းနဲ့တင်းငွေတွေသားသမီးများငါးကျွင်းနဲ့တင်းငွေတွေသားသမီးတွေကဘာတွေကြုံရမလဲဘဝနောင်ရေးအတွက်တွေးပူရတယ်ငါအသက်ကြီးသွားရင်နောက်လာတဲ့အတွက်နောင်နှစ်တွေအတွက်နောက်ရက်တွေအတွက်အဲ့လိုဟာမျိုးတွေသူ့မှာတွေးပူစရာတွေဖြစ်တတ်တယ်။အဲ့လိုတွေးပူပင်မှုတွေမကြုံအောင်ဘယ်လိုလုပ်မလဲဆိုလို့ရှင်ခွေးတွေကိုကြက်သားကျော်ကျွေးရတယ်။နော်။ကျွေးရင်လည်းနှစ်တုံးကျွေးရတယ်။နှစ်တုံးကျွေးမယ်၊နှစ်ပိတ်တာကျွေးမယ်၊အချိန်20ကျွေးမယ်၊စသည်အပြင်အချိန်200ကျွေးမယ်ပေါ့ဗျာ။အဲ့လိုမျိုးခွေးတွေကိုကျွေးပေးရတယ်။ဒါတနင်္လာနံဖြစ်တော့နော်။ငါးကျော်ကျွေးလို့ရတယ်ကျသားကျော်ကျွေးလို့ရတယ်အဲ့ဒီနှစ်မျိုးတွေကြိုက်တာကျွေးအဲ့ဒါဆိုလို့ရှိရင်လုပ်ငန်းကိန်းကနေပတ်သက်ပြီးအားလုံးအဆင်ပြေသွားမယ်အဲ့တော့အလုတ်ကန်ယာထုနဲ့ပတ်သက်တာတွေလည်းအားလုံးအဆင်ပြေသွားမယ်အဲ့တော့ငါးကျွင်းသောတင်းငွေသားသမီးတွေကငွေကြေးကိစ္စချစ်ချင်းမြတ်တာနဲ့ပတ်သက်တဲ့ကိစ္စအဲ့လိုဟာမျိုးနဲ့ပတ်သက်ပြီးကံကောင်းဖို့ဟိဆိုလို့ရှိရင်ဖျားမှာအုံသီးပါသောအစားအစာတွေကိုလှူဒန်းပေး
အဲ့ဒါဆိုတန်ကောင်းသွားလိမ့်မယ်အခြားဘာသာဝင်တွေကဖျားကြောင်းကန်နဲ့နှီးတဲ့နေရာကို့ဘာသာရေးအဆောက်အုံနဲ့နှီးတဲ့နေရာကိုသွားသွားပြီးအဲ့နားမှာအုံရီတောက်မယ်အုံသီးလေးကိုစားမယ်အဲ့ဒါလို့ဟာမို့လို့နော်ချောင်းဆိုးရင်ကျက်ပန်းနာဖြစ်နေတဲ့လူကတော့များများစားဖို့အုံသီးကိုနော်တကြားလေးနဲ့ပါစားလိုက်ရင်ပိုကောင်းတာပေါ့အဟုတ်အဟုတ်နဲ့နော်အဲ့တော့အဟုတ်အဟုတ်နဲ့ကိုကချောင်းဆိုးတော့လှည့်ကြည့်တော့လှည့်ကြည့်တော့ဟာငါမိတ်ဆွေပဲဟာဘာခဲခဲရှိလို့လဲဒီမှာမလာတဘူးဘာမှမဟုတ်ပါဘူးဗျာကျွန်တော်ဒီနေရာကိုတတိယဦးနဲ့ပေါ့အတိတယောက်နဲ့ဘာဖြစ်လို့ညာဖြစ်လို့ तू ကပြောတာဟာခင်ဗျားတွေ့ကျင်နေတဲ့အတော်ပဲဆိုအဲ့မှာ तू ကအကူညီကောင်းလေးရသွားတာပေါ့နော်အမှန်မှန်တော့မဟုတ်ဘူးကိုယ့်ရဲ့ချောင်းဆိုးတန်ကြောင့်တစ်ဖက်လူကလှည့်ကြည့်မြင်သွားတာပေါ့နော်အဲအဲ့ပုံစံကိုဖြစ်သွားပါလိမ့်မယ်ကဲနောက်ထပ်6ကျွင်းနဲ့တင်းငွေသာသမီများ6ကျွင်းနဲ့တင်းငွေသာသမီများနော်6ကျွင်းနဲ့တင်းငွေသားသမီးတွေကတော့ငွေကြေးနဲ့ပတ်သက်ပြီးပဲနည်းနည်းလေးခက်ခဲမယ်ချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးပဲခက်ခဲမယ်လုပ်ငန်းကံကံတွေကတော့နည်းနည်းအတိုက်ခံလေးတွေကြုံတွေ့ရလိမ့်မယ်အဲအတလူဟာမှုဖြစ်တတ်တယ်အဲ့တော့6ကျွင်းနဲ့တင်းငွေသားသမီးတွေကငွေကြေးနဲ့ပတ်သက်ပြီးကံကောင်းဖို့ဟိတ်ဆိုလို့ရှိရင်တရောင်းစားကိုမြေပဲငါးတို့လှူပေးဒါမှမဟုတ်ဘဲဥငါးလုံးလှူပေးအဲ့ဒါဆိုလို့ရှိရင်ငွေကြေးတွေနဲ့ပတ်သက်ပြီးကံကောင်းမယ်ချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးကံကောင်းမယ်တနင်္လာနံဖြစ်သောကိစ္စတွေနဲ့ပတ်သက်ပြီးကံကောင်းမှာပေါ့အဲ့တော့လုပ်ငန်းကံကံတွေနဲ့ပတ်သက်ပြီးတနင်္ဂနွေနံဖြစ်သောအဲ့ဒီနေ့နံတွေကံကောင်းဖို့ဟိဆိုလို့အလုတ်ကိုင်းနေရာတိုင်းငယ်စသည်အပြင်အဲ့ဒါတွေကံကောင်းဖို့ဟိဆိုလို့ရှိရင်ဘာလုပ်ရမလဲမရှိစင်ရသားကိုတည်တည်စားစရာတမျိုးမျိုးအဲ့ဒါလိုဟာမျိုးလှူပေးလိုက်အဲ့ဒါဆိုလို့ရှိရင်အဲ့တနင်္ဂနွေနံဖြစ်သောအလုတ်ကိုင်းကိစ္စနေရာတိုင်းငယ်ကိစ္စလုံငန်းကံကံနဲ့ပတ်သက်တဲ့ကိစ္စအကြီးကဲနဲ့ပတ်သက်တဲ့ကိစ္စတွေအားလုံးအစဉ်ပြေချုံးဝေသွားလိမ့်မယ်ဒါက6ကျွင်းတဲ့သူတွေနော်ဒီ1 2 3 4 5 6ကျွင်းတဲ့သူတွေကဲနောက်ပိတ်ဆုံး3ညကျွင်းတဲ့လူတွေဆိုကြပါစို့နော်အဲမဟုတ်ဘူးခွန်ကျွင်းတဲ့သူတွေနော်ခွန်ကျွင်းသွားပြီအဲ့တော့ခွန်ကျွင်းတဲ့သူတွေကဘာလုပ်ရမလဲဆို1 3 4 5 6 9တနင်္ဂနွေသားသမီးကိုယ့်ရဲ့အသက်ကိုရှင်းနဲ့စားလိုက်လို့ခွန်ကျွင်းသွားပြီဆိုကြပါစို့အဲ့ဒါဆိုလို့ရှင်တော့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေဖို့ဟေးဆိုလို့ရှင်မရှိစင်ရသားကိုနွားနို့လှူပေးနော်မရှိစင်ရသားကိုနွားနို့လှူပေးမယ်အဲ့ဒါဆိုလို့ရှင်ငွေကြေးကိစ္စချစ်ချင်းမြတ်တာနဲ့ပတ်သက်တဲ့ကိစ္စအားလုံးအဆင်ပြေသွားမယ်ကဲနောက်ထပ်လုပ်ငန်းကံကံနဲ့ပတ်သက်တဲ့ကိစ္စအလုပ်အကိုင်ရာထူးနဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေဖို့ဟေးဆိုလို့ရှင်တငယ်ချင်းမိတ်ဆွေအပေါင်းအသင်းကိုအင်းကြီးတည်းလက်ဆောင်ပေးလိုက်အုတ်ထုတ်တလုံးလက်ဆောင်ပေးလိုက်အဲ့ဒီနှစ်မျိုးတွေတခုခုပေးလိုက်ပြီဆိုလို့ရှင်တော့အားလုံးအစီအပြေချုံးမွေးသွားပါလိမ့်မယ်တဲ့ဗျာကဲနောက်ထပ်တစ်မျိုးကတနင်္ဂနွေသားသမီးတွေမိမိရဲ့အသက်ကိုရှင်းနဲ့စားလို့၃ညကျွင်းပြီဆိုကြပါစို့လုံးဝပြတ်သွားပြီ၃ညကျွင်းသွားပြီအဲ့လို၃ညကျွင်းသွားပြီဆိုဘာလုပ်ရမလဲဆိုလို့ရှင်အဲ့လိုမျိုးတင်းငွေသားသမီးတွေကိုယ့်ရဲ့အသက်ကိုရှင်းနေစားလို့၃ညကျွင်းသွားပြီးပြတ်သွားပြီဆိုလို့ရှိရင်ငွေကြေးအတွက်ချစ်ချင်းမြတ်တာအတွက်ကံကောင်းစေဖို့ဟေ့ဆိုလို့ရှိရင်ကိုယ့်ရဲ့တငယ်ချင်းမိတ်ဆွေအပေါင်းအသင်းကိုကော်ဖီတိုက်တာကိတ်မုံကျွေးတာအဲနောက်ပြီးတော့ကားကားတွေပေးတာအဲ့လိုဟာမှုတွေလုပ်ပေးရင်ကံကောင်းမယ်နောက်တစ်ခုလုပ်ငန်းကံကံနဲ့ပတ်သက်တဲ့ပြီးတင်းငွေနံကိစ္စတွေအဆင်ပြေဖို့ဟေ့ဆိုလို့ရှိရင်မရှိစင်ရသားကိုအုတ်ထုတ်လှူပေးရတယ်เนาะအင်ဂျီလှူပေးရတယ်အဲ့လိုလှူပေးလိုက်တာနဲ့အဲ့တနင်္ဂနွေသားသမီးတွေကံကောင်းပါတယ်ဗျာအောင်မြင်ပါတယ်ဗျာเนาะအဲ့တော့အခုလိုမျိုးကျွန်တော်ပြောကြားပေးတာမိတ်ဆွေတို့ကိုလှုပ်ကင်ပေးဒီဟာတွေလှုပ်ပေးတာကကျွန်တော်စီမှာနေ့စဉ်နဲ့မြပေးနေမိတဲ့သူတွေရက်ဝင်းမြေကြားလူတွေကိုကျွန်တော်ဒီနည်းနဲ့ပဲအားလုံးကိုပါလေးလှုပ်လိုက်ပါလေးလှုပ်လိုက်ပါလေးလှုပ်လိုက်ဆိုပြီးအဲ့တိုင်းပြောပြီးတော့အောင်မြင်နေသောရရများစွာတဲကအဲ့ဒီနီးလေးကိုကျွန်တော်လာပြီးတော့ပြောပြခြင်းဖြစ်ပါတယ်ကဲတနင်္ဂနွေသားသမီးအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပြီးလူရဆန္ဒအားလုံးပြည့်ပါစေဖြစ်ပါစေเนาะကဲဒီလောက်ပါပဲဒါတနင်္ဂနွေသားသမီးတွေနောက်ရက်ဒီမှာတနင်္လာသားသမီးဆက်ပြောမယ်เนาะ